ထွက်ခွာဖို့ခက်ခဲတဲ့နေ့တစ်နေ့We are going to Mayapur and right now we are on the train to Krishnanagar Junction. It's very crowded. ခေါင်းဆောင်ရကိုလိုက်လို့သွားဖို့သင်ပြခဲ့ပြီပဲခဏကြာတော့ကျွန်တော်လက်ထက်ကိုဗီဇာရောက်လာတကယ်သွားရမယ်ဆိုတော့ကျွန်တော်စိတ်သက်ကြနေတာလားဒါမှမဟုတ်တခုကိုကြောက်နေတာလားပဲတောင်းပြောတယ်ထွက်ခွာဖို့တက်ပြီဆိုတော့လက်တွေမှာတော်တော်ခက်ခဲပါတယ်နောက်ဆုံးမှာတော့ကျွန်တော်တောင်းပြောသလိုပဲတိတ်စဉ်းစားမနေတော့ဘူးကလကတာကိုလေမြလက်မဲ့ဖြတ်လိုက်ပြီးတော့ခရီးကိုစတင်ဖို့ကျွန်တော်စူးစမ်းတယ်ဘယ်ဝီးဇာရမယ်ဆိုတော့တေချာမသိသေးဘူးတေချာလည်းမဆုံးဖြတ်ရသေးဘူးဒီကြားထဲမှာတွေ့ရတဲ့သူတွေစီကကြားရတဲ့အိန္ဒိယသတင်းကကြောက်စရာကောင်းတယ်ပြီးတော့မြန်မာနိုင်ငံကလက်မဲ့ကိုင်းဆောင်ထားတဲ့သူတွေကိုနိုင်ငံတကာကဘလို့ခွဲခြားဆက်ဆံတဲ့အကြောင်းအများဆုံးပြောရတဲ့အကြောင်းအရာကတော့ပတ်စံတလောက်ရှားနေတဲ့အချိန်မှာဘာလို့လျှောက်သွားမှလဲ But tomorrow morning we are supposed to see the icy mountains like over there. This is I think called Batista Loop. So we will be probably doing it tomorrow morning. Yeah. Now the time is just to charge all of our gears and stay warm and then start our motorcycle ride tomorrow morning again.ကျွန်တော်တယောက်တည်းခင်းမသွားဘူးဆိုတော့အတီးရဲ့ဗောဓာတွေကမင်းစီစဉ်ကြီးကစိတ်ကူးရင်စံတယ်ကွာလို့ပြောကြတယ်။စိတ်ပူပြီးပြောရတဲ့လူတွေရှိတယ်လို့မျိုးအားပေးတဲ့လူတွေလည်းရှိပါတယ်။မသွားပြမှာဆိုလို့လေမြန်လက်မဖြတ်ပေးတဲ့ကုသားကျော်တောင်တက်တဲ့ဆရာကြီးကြီးအောင်ဒိုးလုံးဒိုးလုံးကတော့သူအိန္ဒိယမှာ3လလောက်ဖြတ်သန်းမှုရဲ့အတွေ့အကြုံတွေကိုပြောပြတယ်။ပြီးတော့အိတ်တွေ၊တမ့်တွေ၊ sleeping bag တွေကပေးလိုက်သေးတယ်။သူပြောတဲ့စကားတွေမှာအသုံးဝင်ဆုံးကတော့တနေကုန်လမ်းလျှောက်ပြီးရင်ခမည်း6ရက်တည်းတွေးကြလိမ့်မယ်။ရပါအိမ်ရင်ဝစားအိတ်ပေါ်ကို6ရက်တင်ပြီးအိတ်တယ်။ပြီးတော့လမ်းမပေါ်မှာအိနီကားဂိတ်တွေမှာအိနီအတွေ့အကြုံတွေကိုပြောပြလိုက်ကျွန်တော်ရောမညီအောင်တို့လုံးကိုနောက်နေသေးတယ်။အော်ဘက်ဘက်ကလို့ဖို့လူပဲလူတာပါလားလို့။ကလကတာမှာကျွန်တော်ကိုအလကားပေးတဲ့သူကြောင့်တော့ရှာတွေ့ထားတယ်။တစဲအိမ်မှာတစ်ခါမှမအိပ်ဘူးလေကျွန်တော်တို့ကတော့ဒါမဟာစွန်းစားကန်းတစ်ခုပေါ့။အခုတော့ကျွန်တော်စဉ်းစားနေရတာကကလကတာကနေကားနဲ့သွားရင်ဒါကြီး20လောက်မှာရယ်မလာနီဆိုတဲ့မျိုး။အိမ်ဒီမှာရေခဲတောင်ရှိတယ်။မလာနေသွားဖို့ကကျွန်တော်ကောင်မလေးအမီရဲ့အကြံလဲပါတယ်။အဲ့ညာကို तू ကပြောပြတာအယမ်းမိုက်တယ်။ကျွန်တော်ရေခဲတောင်ကိုတစ်ခါမှအပြင်မှာမမြင်ဘူးလေ။ရက်တွေကတော်တော်များပါတယ်။ဘာလို့လဲသွားရမယ့်ချက်ကိုရောက်လာတယ်။မနက်နိုးတော့ကိုရဲမင်းသူနဲ့မဖူးဖူးကိုပတ်စံလိုက်လဲပေးဖို့ပြောတယ်။ပြီးတော့မူးကြီးကိုဖုံးဆက်လေးစိတ်လိုက်ဖို့အကူအညီတောင်းလိုက်တယ်။လင်းချင်းက3:55ကျွန်တော်အင်္ဂါထွက်ခန့်ကြီးကြတော့ထွက်ရမှာနည်းနည်းခက်နေတယ်။အဲ့ဒါကအဖေကိုပြောဖို့ပါပဲ။ဖေကကျွန်တော်ကလူလျှောက်သွားမှကိုသိပြီးတော့သဘောမကျလာဘူး။ဒါပေမဲ့အဖေကျွန်တော်သွားပြီဆိုတော့အေးဆိုပြီးခေါင်းငိတ်ပြတယ်။ဖေကတခြားဖေလိုစကားအများကြီးမပြောတော့ဘူးကျွန်တော်တို့ကတော့တာဝန်ကြည့်ပါတယ်မိဘကိုဘရောသွားအောင်ဘာညာမှားတဲ့နေချွေရာကြီးမရှိဘူးဆိုတော့ကျွန်တော်အဲ့ဒါကိုပို့သဘောကျတယ်ပြန်တွေ့မယ်မင်းသာပြန်လာခဲ့ကွာလို့ပြောလိုက်ပြီးခံစားရတယ်မိကတော့ရောက်တဲ့နေရာကနေဖုန်းဆက်ဖို့ကျွန်တော်ကိုမှားတယ်